ဗုဒ္ဓကျမ်းစာအုပ်ထဲကပါတဲ့အကြောင်းတစ်ခုနော်ကျွန်တော်ပြောပါမယ်ဒါကိုကျွန်တော်နည်းနည်းဟို rush လုပ်ပြီးတော့ကျွန်တော်ပြောပါမယ်ကျွန်တော်တို့ရာဇဂျိုပြည်မှာဗျရာဇဂျိုပြည်မှာဘိမသာရမင်းလက်ထက်ဘိမသာရမင်းလက်ထက်မှာအဲတချို့ဆိုရင်အခွင့်အာဏာထောင်နေလို့ဆိုတော့နားထောင်မှုပါလိမ့်မယ်ဒီကိစ္စကျွန်တော်ကတော်တော်ရေးကြည့်တယ်ထင်လို့ကျွန်တော်နေရာတော်တော်များများလူငယ်တွေရှိတဲ့နေရာတိုင်းမှာဒါကိုပြောပါတယ်အဲ့ဒါဘာလဲဆိုတော့အဲ့ဘိမသာရမင်းလက်ထက်မှာစံပါဆိုမျိုးလေးရှိတယ်တည်တည်လေးမျိုးစံပုတ်ကလေးပေါ့မျိုးလေးတည်တည်လေးအဲ့စံပါမျိုးမှနေတာကဗြဟ္မဏပုံနာတွေနေတာဗျအဲ့ဗြဟ္မဏပုံနာတွေကိုအုပ်ချုပ်တဲ့ပုံနာကြီးနာမည်ကသောဏဒန္တပုံနာတနေ့ကျတော့ဗုဒ္ဓအမှုပြုတဲ့ရဟန်းတန်ဃာတွေအဲ့စံပါမျိုးကိုရောက်အဲ့ရောက်လာတာဘာလို့ရောက်လာတာလဲဆိုတော့ဒီနေ့ကျွန်တော်ပြောတဲ့ကောင်းစဉ်ဆုံးချက်အဲ့ common ground ကိုခေါ်ခြင်းလို့ပြောခြင်းရောက်လာတော့အဲ့မှာအဲ့ဒီလူမျိုးကဗမနာကိုးဝဲတာချင်းပါကျွန်တော်ဗုဒ္ဓဘာသာနဲ့ဒီဗုဒ္ဓအမှုပြုတဲ့ယဟန်နေနဲ့လူမျိုးမတူဘာသာမတူဒါပေမဲ့အဲ့ကိုကြွလာကြွလာပြီးတော့မှသောဏတန်တပုံနာကြီးကိုတန်းခေါ်လိုက်တန်းခေါ်တဲ့ခါမှာပုံနာကြီးကသူ့မျိုးသူမျိုးသားတွေပါအကုန်ခေါ်လာတယ်တွေ့လားနော်အင်မတန်မှဘုံတကိုကြီးတယ်လို့နာမည်ကျော်ကြားလူသိများပြီးတော့နော်အဲ့ခက်ကတကိုးအင်မတန်ကြီးနေတဲ့ဗုဒ္ဓလိုပုဂ္ဂိုလ်မျိုးငါတို့မျိုးကိုကြွလာပြီးတော့ငါ့ကိုလမ်းခေါ်တယ်ကွာနော်ငါ့ကိုအသိမပြုတယ်ဆိုပြီးသူ့မျိုးသူမျိုးသားတွေပါခေါ်လာခေါ်လာပြီးတော့ရှေ့လေရောက်လေရောက်တော့ဗုဒ္ဓကိုလက်ဥချပြီးတော့ရိုသေပြေးအဲ့ချိန်မှာဗုဒ္ဓကပုံနာကြီးကိုရှေ့ဆောင်ပုံနာကြီးကိုလှမ်းမောတာမေးတာပုံနာကြီးရဲ့မင်းတို့ဗြဟ္မဏလူမျိုးတွေဘာဖြစ်လို့အမျိုးမြင့်မြတ်ရတာလဲဗြဟ္မဏဆိုရင်အမျိုးမြင့်မြတ်ပြီအဲ့ချိန်မှာပုံနာရန်ဝင်လာသွားတယ်နော်သူနောက်ပြန်ဆိုင်ကျသူမျိုးသူမျိုးသားတွေ့လာနော်ငါတို့လူမျိုးကိုဗုဒ္ဓကဲဆိုပုဂ္ဂိုလ်ကတော့မှအတိမပြုတ်နေတယ်ကွာဆိုပြီးတော့သူကလက်ဥချပြီးဟာအရှင်ဗျာဒီလိုလူမျိုးတွေအเจ้าမဲ့တက်တဲ့မျိုးမြင့်မြတ်တာမဟုတ်ဘူးတပည့်တော်ကစောင့်ထင်းမဲ့ချက်ငါးချက်ရှိတယ်ဖေ။အဲ့ဒါစောင့်ထင်းလို့တပည့်တော်ကမျိုးမြင့်မြတ်တာတော့ပြန်ချ။သူဖြေတာပြည့်စုံသွားပြီ။အဲ့ချိန်မှာဗုဒ္ဓကဘုံနာကြီးကိုလှမ်းမေးတယ်ဘုံနာကြီးတဲ့မင်းတို့စောင့်ထင်းနေဆိုတဲ့အချက်ငါးချက်ကဘာတွေလဲကွာတဲ့။ဘုံနာအရန်ပြောသွားတယ်သစရာပြောခြင်းမှာနော်ဗုဒ္ဓကလမ်းဖွင့်မယ်ပြီလို့သူကလက်ဥပြန်ချတာ။အဲ့မှာခက်တက်တက်လက်ဥချပြီးတော့အရှင်ဘုရားတဲ့နံပါတ်1ဆွေ90မျိုး90မျိုးမြင့်မြတ်နေရမှာဟိုမျိုးမတော်အောင်နော်ဆွေ90မျိုး90မျိုးမတော်အောင်ဖေရနော်နံပါတ်1ဘေးရင်နေမန္တန်နေကိုအလွတ်ရအောင်ဖေရနံပါတ်3ရုပ်ရည်ချုံမတက်နေရမယ်ဖေရနံပါတ်4ကိုကျင့်သိလာနေပြည့်စုံအောင်ဖေရနံပါတ်5မှားမှန်ခွဲနိုင်တဲ့ပညာရှိရမယ်ဖေရဆိုပြီးတော့သူပြည့်ငါးချက်လည်းပြည့်ရောလက်အောက်ပြန်ချပြီးသွားပြီသူဖေရအဲ့ချိန်မှာဗုဒ္ဓထံကမမျော်လင့်တဲ့မိကုံတစ်ခုကြားလိုက်ရတယ်ဘုံနာကြီးတရရောက်ကမင်းကို၅ချက်တော့မဆောင်နိုင်ဘူးကွာများတယ်တစ်ချက်လျှော့မင်းပြချက်လျှော့အဲ့မှာပုံနာခက်သွက်သွက်ပဲနော်လက်ကချက်ချင်းတန်းတယ်ဟာအရှင်ဗျလွယ်တယ်ဗျာကျုပ်ရဲ့ချုံမလှပ်ပါမယ်ဆိုတော့ချက်တပီတော့လျှော့မယ်ဗျာကျုပ်ဆိုးတယ်ယူချောတယ်ဆိုတာဘွားဘွားကုသအကုသနဲ့ဆိုင်တယ်တပီတော့ဟာတပီတော့လူမျိုးမှန်ရင်ရုပ်ချောရမယ်လို့ဘေးလူတွေထင်အောင်တက်တက်ထဲ့တာအဲ့ချက်ဖြုတ်ရတယ်ဗျာလောက်ပြန်ချပုံနာကြီးနှစ်ချက်လျှော့ကွာငါချက်လျှော့ပါဆိုလည်းပုံနာခက်သက်သက်ပါဟာရှင်ပြလွဲတယ်ငါချက်လျှော့ပါဆိုလို့ရှိရင်ဘေးရင်နဲ့မန္တန်နဲ့လွတ်ရမယ်ဆိုတဲ့ချက်တပြီးတော့လျှော့မယ်ဘာဖြစ်လို့ဆိုတော့ तू မရတယ်နေပြီသူ့ရင်သူ့ရင်သူ့ရင်ကအလွတ်ကျထားပြီအများကြီးအဲ့လူတွေသွားမေးလို့ရတယ်အဲ့ချက်လျှော့မယ်ဖေလောက်ပြန်ချတယ်ပုံနာကြီးရဲ့တယောက်ယောက်ကမင်းကို3ချက်လျှော့ဆိုတော့မင်းပဲချက်လျှော့မယ်အဲ့မှာပုံနာနဲ့ရွာလဲသွားပြီလားတဲ့သူ့မှာ3ချက်ပဲကြတယ်3ချက်တည်းကဘယ်ချက်လျှော့ရင်ကောင်းမလဲသူစဉ်းစားပြီးတော့မှသူကလက်ဟုတ်ကိုဖြည်းဖြည်းတင်ပြီးတော့မှရှင်ဖျားမလျှော့မဖြစ်လျှော့ရတော့မယ်ဆိုရင်တော့ဆွေ90မျိုး90မျိုးတန့်နေရမယ်ဆိုတဲ့အချက်ကိုတပည့်တော်လျှော့ရမှာတော့မယ်ဖျားဗုဒ္ဓစိတ်ညီတော်မူတယ်။သူနဲ့ပါလာတဲ့မြို့သူမြို့သားတွေအကုန်လုံးအဲ့မှာဝေယုံသုံးကားထားပြီးတော့ဆူညာနေဖြစ်ကုန်။ဘဝမတူပါဘူးဘဝမတူပါဘူးထားအောင်အဲ့မှာအင်တန်ချောမောလှပတဲ့အဲ့ဒီသောဏဒန္တပုံနာရဲ့တူအရင်ခေါက်ခေါက်ပုံနာလေးကထပ်မတက်ကြ။မတက်ရပြီးတော့ဦးကြီးသဘောမတူဘူးပေါ့ဘာဖြစ်လို့လဲဆိုရင်ဆွေ90မျိုး90မှာမျိုးမတန့်ရင်ဗြဟ္မဏမျိုးဆိုတာဗြဟ္မတန့်တော့မှာလေအဲ့ချက်မျှော့ပါလေလျှော့ခြင်းပုံနာကြီးခြံထားတာနှစ်ချက်ကကြိုက်တဲ့ချက်လျှော့အဲ့လိုလဲစပြီးအစိုးတင်သွင်းလိုက်ကောနှုတ်မျိုးသားလေအကုန်လုံးလက်ခုပ်တီးပြီးတော့ထောက်ခံပါလေလောက်အဲ့တော့မှာပုံနာကြီးကဗုဒ္ဓနဲ့ယဟန်နေရှေ့မှာငါတော့အရှက်ကွဲပြီဆိုပြီးတော့သတ်ထမှတ်တ်ရက်တာရှက်ပြီးတော့မှသူကဘာပြောလဲဆိုတော့နေပါဦးနဲ့မင်းတို့ငါပြောတာနားထောင်ကြည့်ငါခြံထားတဲ့နှစ်ချက်ကကိုချင်းတရားကောင်းရမယ်။နှစ်မှားမှန်ခွဲနိုင်ပြီးတော့
မှန်တာလုပ်ရတဲ့တတ္တိရှိရမယ်အတူတူမှတ်ချင်သီလနဲ့ပညာပညာဆိုအတန်းပညာမဟုတ်ဘူးမှန်မှန်ခွဲနိုင်တော့ပညာမှန်မှန်ခွဲနိုင်ပြီးတော့မှန်တာကိုသိုံနဲ့လည်းမရဘူးသိပြီးတော့မှန်တာကိုလုပ်ရတဲ့တတ္တိရှိရမယ်အဲ့ဒီနှစ်ချက်ငါခြံထားတယ်ဘာလို့ခြံထားလဲတော့မေးရင်လည်းငါမှဖြေရှိတယ်အဲ့ဒါဟာငါတို့ဗြဟ္မဏလူမျိုးတွေအတွက်တင်မကဘူးတဲ့အဲ့ဒါဟာလောကကြီးမှာလူပြစ်လာလို့ရှိရင်ဒီနှစ်ချက်ကတို့အဆုံးတော့ငါထင်တယ်ဘာလို့တို့ကလဲဆိုရင်လောကမှာလူပြစ်လာတဲ့လူတကြောင်အဲ့ဒီလူရဲ့တန်ဖိုးကိုတိုင်းတာခြင်းရင်အဲ့လူခေပညာဘယ်လောက်တတ်လဲအဲ့ဒီလူစီဝါဥစ္စာဘယ်လောက်ချမ်းသာလဲဆွေကုံမျိုးကုံဘယ်လောက်ရှိလဲစားရစားရစားရအချက်တွေနဲ့ဘယ်တော့မှတန်းလို့မရဘူးလေလူတော့ကတန်ဖို့တန်းကျင်နံပါတ်၁စတိုင်တာအဲ့လူကိုချင်းတရားဘယ်လောက်ကောင်းလဲပြီးတော့မှအဲ့လူမှားမှန်ခွဲပြီးတော့မှန်တာတွေကိုဘယ်လောက်လုပ်ရဲလဲဒီနှစ်ချက်နဲ့လူတန်ဖို့တန်းနိုင်တယ်ဒီအတွက်ငါမလျှော့နိုင်ဘူးပြန်ထိုင်လိုက်အဲ့ကိမလူမျိုးသားတွေကသူ့နောက်ဦးနောက်မကောင်းဘူးလေမကောင်းတော့သဘောမတူသဘောမတူပြီးပဲထပ်អော်អော်တော့မှပုံနာကြီးကဗုဒ္ဓကိုလျှောက်တာအရှင်ဘုရားတဲ့နင်းနေတော့လဲတယ်နော်သူစီလာတဲ့ဝင်တော့ဝင်ဖို့ဗုဒ္ဓစီကိုပုတ်ပေးလိုက်တာလဲမှာပေါ့နော်လဲလဲလို့လဲကောင်းဆောင်ဖြစ်နေတာပေါ့နော်အရှင်ဘုရားတဲ့တွေးတော့ပြောတဲ့လူတန်မိုးဆိုမှားလားဗျာတကယ်လို့များတွေးတော့ပြောတဲ့လူတန်မိုးမှားရင်အရှင်ဘုရားသဘောဘလို့ရလဲဗျာပြောပါဦးဗျာငါပို့ဘိုးတော်ကိုသူအဖို့ဆွတ်ခေါ်တာဗုဒ္ဓကအထောက်ခေါ်ခြင်းလားအဲ့လူအဲ့လူအဲ့လူပြေမယ်နောက်ဆုံးသူ့စီကိုဒီလိုလာမယ်ဆိုတော့တိလို့ဒီလိုမိကုန်းနဲ့မေးလာအဲ့တော့မှဗုဒ္ဓကဘုံနိုင်ကြီးတဲ့မင်းယူဆနဲ့ငါယူဆထတ်တူထတ်မြရှိတော်မူတယ်လောကမှာလူတွေဟာလူမျိုးမတူဘာသာမတူအယူဆမတူယက်တိမှုတွေမတူဘာမှမတူတူတူအဲ့လူတွေအကုန်လုံးရဲ့ဆုံချက် common ground တစ်ခုရှိတယ်အဲ့ common ground ဟာမင်းပြောတဲ့ကိုကျင့်တရားနဲ့မှန်မှန်ခွင့်နိုင်တဲ့ပညာပြီးတော့မှန်တာလုပ်ရတဲ့တတ်တိအဲ့ဒါဟာဆုံချက်ပဲငါထပ်ဖြည့်ပြောမယ်အဲ့ဒါကိုမင်းကလူတန်ဖို့လို့ပြောတယ်တကယ်တမ်းကျတော့အဲ့ဒါဟာလူတန်ဖို့လောက်တယ်မကဘူးပဲလောကရဲ့စက်တည်ရင်းနဲ့မင်္ဂလာကိုခေါ်လို့လည်းရတယ်လောကမှာစက်တည်မင်္ဂလာရှိတဲ့လူဖြစ်ချင်ရင်ကိုကျင့်တရားနဲ့မှန်တာကိုရဲရဲလို့အဲ့နှစ်ခုတည်းပြည့်စုံုံနဲ့အဲ့ဒီလူဟာစက်တည်မင်္ဂလာရှိပြီသားဖြစ်သွားပြီမင်းကနောက်တစ်ခုပြောမယ်အဲ့ဒါဟာလူတယောက်ရဲ့လက်နှစ်ဖက်နဲ့တူတယ်ဒီမြေလက်တစ်ဖက်မှာများပေကြံဆုံးထင်းနေရင်နောက်တစ်ဖက်ကပုတ်သက်စေကြောက်ွင့်မြဲမှာရှိလိမ့်မယ်အဲ့လိုပဲကိုချင်းတရားနဲ့ပညာနဲ့ပြန်ထဲပညာနဲ့ကိုချင်းတရားနဲ့ပြန်ဖြစ်